ခင်းနဲ့အတွက်တင်ပြအကျဉ်းချုပ်ကိုတင်ပြပါမယ်။မြောက်ကိုရီးယားကနိုင်ငံအရှေ့ဘက်ကမ်းလွန်ပင်လယ်ထဲကိုဒီကနေ့တာတိုပြစ်ဒုံးကျည်တွေထပ်ပြီးတော့ပြစ်လို့ဆန်တဲ့လို့တောင်ကိုရီးယားစစ်ဘက်ကပြောပါတယ်။ဒါဟာအမေရိကန်တောင်ကိုရီးယားပူတွဲစီရေးလေ့ကျင့်မှုဆက်လုပ်နေတဲ့အပေါ်မကျေနပ်ဘူးဆိုတာကိုဆက်ပြီးပြသတဲ့ပုံရပါတယ်။ပြီးခဲ့တဲ့သတင်းသုံးပတ်အတွင်းမြောက်ကိုရီးယားဒုံးကျည်ဆန်တဲ့ပြစ်လို့သား6ကျင်းရှိသွားပါပြီ။တောင်ကိုရီးယားဓမ္မမုံအမေရိကန်နဲ့တွေ့ဆုံဆွေးနွေးဖို့ညှင်းထားတဲ့မြောက်ကိုရီးယားဆိုရဟာပို့ပြီးတော့ရန်လိုတဲ့ရည်တည်ချက်မျိုးစီပြောင်းသွားတယ်ဆိုတာဒီဆန်တဲ့မူတွေကပြနေပါတယ်။တရုတ်ဆက်တနတ်တင်ရင်းနှွေးတဲ့စစ်ကားဒါဇင်ပေါင်းများစွာရှန်ဇန်အာကစားယုံနာမှာဒီကနေ့ရပ်ထားတာကိုတွေ့ရပါတယ်။အဲ့ဒီအာကစားယုံဟာတရုတ်ပြည်မကြီးနဲ့ဟောင်ကောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုဆက်ထားတဲ့တရားဒဇင်မီနာမှာရှိတာပါ။အဲ့ဒီရင်းနှွေးဟာတရုတ်ပြည်သူစစ်အဖွဲ့ဖြစ်တဲ့ပြည်သူလက်နက်ကန်ရဲတပ်ဖွဲ့ပိုင်ကားတွေဖြစ်တယ်ဆိုတာဂျူဒုကရပ်ယူထားတဲ့ရုပ်ပုံတွေကနေတစ်ဆင့်အတည်ပြုထားပါတယ်။ပြောင်းလွေမြို့တက်မတော်နေပညာတက္ကသိုလ်နဲ့နောင်ချိုမိုးရစ်တိုးဂိတ်အနီးရှမ်းပြည်နယ်မြောက်ပိုင်းအခြေဆိုင်လက်နက်ကင်သုံးဖွဲ့မနေ့ကပူးပေါင်းတက်ခိုက်ခဲ့တဲ့လို့ရဟာမြန်မာနိုင်ငံငြိမ်းချမ်းရေးတည်ဆောက်ဖို့လုံခြုံရေးအဖွဲ့အထူးထိခိုက်တဲ့အကြောင်းမြန်မာအစိုးရဘက်ကပြောဆိုပါတယ်။ဒါပေမဲ့လည်းမြန်မာအစိုးရဘက်ကငြိမ်းချမ်းရေးတကားကိုဆက်ဖွင့်ထားတဲ့အကြောင်းနဲ့အမြန်ဆုံးတွေ့ဆုံဆွေးနွေးနိုင်ဖို့ဖိတ်ခေါ်ညှိနှိုင်းနေတဲ့အကြောင်းဒီကနေ့နေပြည်တော်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာမြန်မာအစိုးရပြောခွင့်ရပုဂ္ဂိုလ်ဦးစောထေကပြောဆိုသွားတာပါ။သတင်းအချင်းချုပ်ကိုတင်ပြခဲ့တာပါရှင်။